Hormuz ရေလက်ကြားကိုပိတ်ဆို့မယ်လို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကစတင်ကြေညာပြီး48နာရီတွင်းမှာပဲအဲ့ဒီရေလက်ကြားမှာအေဘီလာ15ရက်နေ့ကစလို့အီရန်နဲ့ပတ်သက်တဲ့ဘယ်သင်းမောမှာဒီဒေသကနေထွက်ခွာနိုင်တာမျိုးမတွေ့ရတော့ဘူးလို့အမေရိကန်အာဏာပိုင်တွေနဲ့သင်းမောတွေရဲ့လမ်းကြောင်းကိုစောင့်ကြည့်တဲ့ကုမ္ပဏီတွေကပြောပါတယ်သင်းမောတွေရဲ့ရေကြောင်းသွားလာမှုချက်လက်တွေကိုစောင့်ကြည့်နေတဲ့ကပလာကုမ္ပဏီရဲ့အေဘီလာ15ရက်နေ့ထုတ်ပြန်ချက်မှာတော့သင်းမောအတော်များများဟာ Hormuz ရေလက်ကြားကနေအိုမန်ပင်လယ်ကွေ့ဘက်ကိုထွက်လာပြီးတာနဲ့ရပ်တန့်သွားတာတွေအရှိန်ရှော့ချတာတွေလုပ်ခဲ့ကြတာဟာအမေရိကန်ရဲ့ပိတ်ဆို့ထားမှုပေါ်မှာစိုးရိမ်မှုကြောင့်ဖြစ်နိုင်တယ်လို့ဖော်ပြထားပါတယ်။အမေရိကန်ဗိုလ်စစ်ဌာနချုပ်အကြီးအကဲဗိုလ်ချုပ်ကြီး Brett Cooper ကလည်းသင်းမောတော်လာမှုတွေကိုလုံးဝပိတ်ဆို့လိုက်ပြီဖြစ်လို့အီရန်စစ်ကမ်းတွေကနေအဝင်ထွက်လုံးမဲ့ကုန်သွယ်ရေးသင်းမောတွေအကုန်ရပ်တန့်သွားပြီဖြစ်တဲ့ကြောင်းအေဘီလာ14ရက်နေ့မှာပြောပါတယ်။အီရန်စီးပွားရေးရဲ့90%လောက်ဟာရေကြောင်းကုန်သွယ်ရေးပေါ်မှာမိခိုးနေတာဖြစ်ပါတယ်။လက်ရှိမှာအမေရိကန်စစ်သင်းမော12စင်းထက်မနည်းဟာအီရန်စစ်ကမ်းတွေကိုဝင်ထွက်လုံးမဲ့ဘယ်နိုင်ငံကသင်းမောကိုမဆိုတားဆီးပိတ်ဆို့ဖို့ရေလက်ကြားရဲ့အရှိတ်ဘက်မှာကင်းလှည့်နေပါတယ်။ဒီပိတ်ဆို့မှုတွေလေရင်အစင်း100ကျော်နဲ့စစ်သည်အင်အား1000ကျော်ကိုအမေရိကန်ကအသုံးပြုထားပါတယ်။အီရန်နဲ့မပတ်သက်တဲ့သင်းမောတွေကိုတော့ရေလက်ကြားကနေဖျက်ဆီးမှုသမ္မတထရမ့်ကတိုက်တွန်းထားတာကြောင့်အေဘီလာ73ရက်နဲ့14ရက်နေ့တွေမှာအီရန်နဲ့မသက်ဆိုင်တဲ့သင်းမော10စင်းကျော်ဟာအီရန်ရဲ့ရေမြုပ်မိုင်းတွေရဲ့အနေကနေဝေးတဲ့အိုမန်ကမ်းရိုးတန်းဘက်ကနေကပ်ပြီးဖျက်ဆီးသွားခဲ့ကြပါတယ်။ခုချိန်မှာတော့ရေလက်ကြားတစ်ဝိုက်ကသင်းမောသွားလာမှုတွေဟာပုံမှန်ထက်အများကြီးနည်းသွားသလိုသင်းမောကုမ္ပဏီတွေကလည်းစွန့်စားပြီးမဖြတ်ချင်ကြတော့တဲ့အတွက်ကမ္ဘာစီးပွားရေးပေါ်မှာလည်းရိုက်ခတ်မှုတွေရှိနေပါတယ်။ You must alter course and go back to the Indian Ocean immediately. If you don't obey my order, you will be targeted. Out. မေဂန်နေနဲ့ဟော်မုစ်စီလက်ကြားကိုခုလိုဆက်ပြီးပိတ်ဆို့နေပြီးအီရန်ကုန်သွယ်ရေးသင်းမောတွေနဲ့ရေနံနေသင်းမောတွေကိုအနေပြုမယ်ဆိုရင်ပါရှန်ပင်လယ်ကွေ့အိုမန်ပင်လယ်နဲ့ဒီတို့ကနေသင်းမောတွေတွာလာလို့မရအောင်ပိတ်ပစ်မယ်လို့အီရန်စစ်တပ်ကပြန်လည်ချင်းချောက်ထားပါတယ်။အီရန်နိုင်ငံသားဝန်ကြီးအာဘက်စ်အာရချီကလည်းအေဘီလာ15ရက်နေ့ကတရုတ်နိုင်ငံသားဝန်ကြီးဝမ်ယီနဲ့ဖုန်းနဲ့ဆက်သွယ်ခဲ့ရမှာပါရှန်ပင်လယ်ကွေ့နဲ့ဟော်မုစ်ရေလက်ကြားတစ်ဝိုက်မှာအမေရိကန်ရဲ့ရည်တည်ချက်တွေနဲ့ရန်စတဲ့လုပ်ရက်တွေကြောင့်ဖြစ်လာနိုင်တဲ့ဘေးတဲ့ဆိုးကျိုးတွေဟာအင်မတန်အနေများပြီးဒေတာရင်းခြေနေကိုပိုပြီးရှုပ်ထွေးသွားစေနိုင်တယ်လို့သတိပေးပြောဆိုခဲ့တဲ့ကြောင်းအီရန်အစိုးရပိုင် IRIB မီဒီယာကဖော်ပြခဲ့ပါတယ် The draft resolution has not been adopted. Hormuz ရေလက်ကြားကိုပြန်ဖွင့်မှုကုလသမဂ္ဂဖွဲ့ဝင်နိုင်ငံတွေကိုတိုက်တွန်းထားတဲ့လုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်မူကြမ်းကိုတရုတ်နဲ့ရုရှားတို့ကအေဗီလာ9ရက်နေ့ကဗီဒီယိုအာဏာသုံးပြီးပယ်ချခဲ့တာဖြစ်ပါတယ်။အမေရိကန်ကဒီရေလက်ကြားကိုပိတ်လိုက်တာဟာအီရန်ရေနံတင်တဲ့သင်္ဘောတွေရေလက်ကြားကနေမဖြတ်နိုင်အောင်ပိတ်ဆို့လိုက်ခြင်းအပြင်အီရန်ဆိုရရဲ့အဓိကဝင်ငွေလမ်းကြောင်းကိုဖျက်တောက်နိုင်မှာဖြစ်ပေမဲ့တစ်ဖက်မှာလည်းကမ္ဘာရေနံဈေးနှုန်းတွေပေါ်ဆိုးဆိုးဝါးဝါတက်ရောက်သွားနိုင်ပါတယ်။ဒါပေမဲ့လည်း Clearview Energy Partners သူတေသနဖွဲ့ရဲ့အုပ်ချုပ်မှုဒါရိုက်တာ Kevin Book ကတော့ဒီပြဿနာကိုအီရန်ဘက်ကဘယ်လိုပြန်လဲတုံ့ပြန်မလဲဆိုတာကအရေးကြီးပြီးအီရန်ဒါမှမဟုတ်ဟူသီဖွဲ့တွေကပင်လယ်ကွေ့နိုင်ငံတွေရဲ့အခြားရေနံတင်ပို့တဲ့လမ်းကြောင်းတွေကိုသာတက်တုပ်ပြန်တက်ခိုက်လာမယ်ဆိုရင်ရေနံဈေးနှုန်းတွေကအခုထက်ပိုပြီးထိုးတက်သွားနိုင်တယ်လို့သုံးသပ်ထားပါတယ်။အမေရိကန်နဲ့အစ္စရေးတို့အီရန်ကိုဘုံကျဲပြီးနောက်ပိုင်းဟော်မုစ်ရေလက်ကြားကနေရေနံနေသင်္ဘောအစင်း100လောက်ဖျက်ဆီးခဲ့ကြရမှာအဲ့ဒီတဲကအများစုကတရုတ်နဲ့အိန္ဒိယကိုသွားမယ်အီရန်ရေနံတွေဖြစ်ပါတယ်။မေဂန်ဟာရေနံဈေးကွက်လိုအပ်ချက်တန်ကိုရှော့ချဖို့အတွက်အီရန်ရဲ့ရေနံတင်ပို့မှုတွေကိုခွင့်ပြုပေးထားခဲ့တယ်လို့ပင်လယ်ပြင်ထဲကအီရန်ရေနံတွေပေါ်ချမှတ်ထားတဲ့ပိတ်ဆို့မှုတွေကိုတောင်ဖယ်ရှားပေးခဲ့ပါသေးတယ်။ဒါပေမဲ့ခုနောက်ဆုံးရေလက်ကြားပိတ်ဆို့မှုကြီးညာချက်ထွက်ပေါ်လာပြီးနောက်မှာတော့အမေရိကန်ရေနံစိမ်းဈေးဟာ8%တက်သွားပြီးတစ်စီးကို104.24ဒေါ်လာဖြစ်သွားတယ်လို့ Brent ရေနံစိမ်းဈေးကလည်း9%တက်ပြီး102.29ဒေါ်လာဖြစ်သွားခဲ့ပါတယ်။ Brent ရေနံဈေးဟာဖေဖော်ဝါရီလနှောင်းပိုင်းစစ်မဖြစ်ခင်ကတစ်စီးကို$80ဝန်းကျင်ပဲရှိခဲ့ရကနေခုစစ်ပွဲကာလအတွင်းမှာ119ဒေါ်လာထိစံချိန်တင်မြင့်တက်ခဲ့ပါတယ်ခင်ဗျာ။